ရောက်ခဲ့တဲ့ဒီနှုတ်ပတ်တော်ကိုစဉ်းစားဆင်ခြင်ဖို့ဘုရားသခင်အခွင့်အရေးပေးတဲ့အတွက်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့ဒီနေ့စဉ်းစားမယ့်နှုတ်ပတ်တော်ရဲ့ခေါင်းစဉ်လေးကမမလူမာဝိညာဉ်ရေးနေပယ်အင်္ဂလိပ်လိုကတော့ spiritual realm เนาะ realm ဆိုတာကနေပယ်ကိုပဲပြောတာဖြစ်ပါတယ် spiritual realm ဆိုရဲခေါင်းစဉ်လေးနဲ့ကျွန်တော်တို့ဒီနေ့စဉ်းစားဆင်ခြင်ဖို့ဖြစ်ပါတယ်အဲ့တော့ spiritual realm ဆိုရဲစကလုံးလေးကိုဘာဖြစ်လို့သုံးရတယ်လဲဆိုရင်เนาะဝိညာဉ်ရေးနေပယ်ဟာအင်မတန်ကြီးမားပြီးတော့ကျွန်တော်တို့နားလေနိုင်မဲ့เนาะနားလေထားတဲ့ပေါ့အရာတွေနဲ့မတူတဲ့အချက်တွေရှိတဲ့အတွက်ကြောင့်ဒီနာမည်ကိုကျွန်တော်တို့သုံးရတာဖြစ်တယ်။တနည်းအားဖြင့်เนาะ spiritual realm လို့ပြောသလိုเนาะ spiritual เนาะ atmosphere ပေါ့เนาะဝိညာဉ်ရေးလေဒုเนาะဝိညာဉ်ရေးเนาะလေဒုနယ်ပယ်ကြီးကိုဆိုလိုလဲရပါတယ်ပြီးရင် God reign ပေါ့ဘုရားသခင်ကိုယ်တိုင်အုပ်ချုပ်တဲ့နေရာပေါ့ God reign ဘုရားသခင်အုပ်ချုပ်တဲ့နေရာပြီးရင် Heavenly realm တို့လဲကျမ်းစာကအဲ့ဒါလို့ဖော်ပြပါတယ်ကောင်းကင်နယ်ပယ်ပေါ့နော်ပြီးတဲ့ခါကျမှကျွန်တော်တို့သိထားတဲ့နာမည်ပေါ့လေနော် Kingdom of GodKingdom of Heaven เนาะเนาะဘုရားသခင်ရဲ့နိုင်ငံတော်เนาะအဲ့တော့ပြောချင်တာကဒီခေါင်းစဉ်လေးကခေါ်ပြလိုက်တဲ့အခါမှာเนาะကျွန်တော်တို့မကြားဘူးတဲ့စကားလုံးတွေအဖြစ်ခေါ်ပြတဲ့အတွက်ကြောင့်ဘာကြောင့်ခေါ်ပြရတယ်လဲဆိုရင်ကျွန်တော်တို့ကြားဘူးတဲ့စကားလုံးရှိတယ်အခုခေါ်ပြတာနဲ့လည်းနားလည်သွားမှဖြစ်တယ်เนาะကျွန်တော်တို့ခရိယလောကမှာသုံးနေတဲ့စကလုံးကမျက်မှောက်တော်เนาะ present of god ဒါပေမဲ့ဒီမျက်မှောက်တော်ကိုကျွန်တော်တို့ခရိယနေပယ်ထဲမှာနားလည်ထားတာကဝိပုကိုးကွယ်တဲ့ဟောပြောတဲ့เนาะဘုရားသခင်ရဲ့နမိတ်လက္ခဏာလှုပ်ရှားတဲ့နေရာမှာဘုရားသခင်ရဲ့မျက်မှောက်တော်ဆင်းသက်တယ်ဆိုတော့ဒီဝိပုကိုးကွယ်တဲ့နေရာလောက်ကိုပဲเนาะမျက်မှောက်တော်တက်ရောက်တဲ့သဘောမျိုးတခါတလေမှာ praise and worship တည်ဆူတဲ့အခါမှာဘုရားသခင်ရဲ့မျက်မှောက်တော်တဲကိုရောက်ရှိတယ်လို့ခံစားရတယ်ရောက်ရှိသွားတဲ့သဘောဖြစ်တယ်ဆိုတာလေအဲ့ဒီ praise and worship လုပ်နေတဲ့เนาะ area ပေါ့နေရာကိုပဲဘုရားရဲ့မျက်မှောက်တော်တက်ရောက်သွားတယ်လို့ကျွန်တော်တို့နားလည်ကြတယ်တကယ်တော့เนาะဘုရားရဲ့မျက်မှောက်တော်ဆိုတာကအခုကျွန်တော်စောစောကပြောနေတဲ့နာမည်ဒီအားလုံးရဲ့အဓိပ္ပာယ်နဲ့အတူတူပဲဘုရားမျက်မှောက်တော်ဆိုတာကเนาะ present of god ဆိုတဲ့ဟိုစာပေါ့အဓိပ္ပာယ်ကကျွန်တော်တို့သိတဲ့เนาะသဘောမျိုးမဟုတ်ဘဲနဲ့အင်မတန်ကြီးမားတဲ့ဒုတယ်အင်မတန်ကြီးမားတဲ့နေပယ်ကြီးကိုဆိုလိုတာဖြစ်တယ်ဆိုတော့ကျွန်တော်တို့သိတဲ့ kingdom of god kingdom of heavenအဲ့ဒါဆိုရင်ကျွန်တော်တို့အားလုံးကဟာဘုရားသခင်ရဲ့နိုင်ငံတော်ဆိုရင်ဒါဟာအကြီးမားကြီးဖြစ်တယ်ဆိုတဲ့သဘောကိုကျွန်တော်တို့ကချက်ချင်းသဘောပေါက်သွားတယ်။အဲ့ဒီလိုပဲ present of god လို့ခေါ်တဲ့ဘုရားရဲ့မျက်မှောက်တော်ဆိုတာကလည်းအဲ့ဒီသဘောနဲ့အတူတူပဲနော်အတိတ်ပဲအတူတူပဲဖြစ်တယ်။ဒါကြောင့် spiritual realm ဆိုတဲ့စကလုံး heavenly realm ဆိုတဲ့စကလုံးနော် godrings as a glow အဲ့ဒါဒီကိုကျွန်တော်ကထည့်ပြီးတော့ဖော်ပြတာကဝိညာဉ်ရေးနေပယ်ဆိုတာကြီးကိုကျွန်တော်မျက်စိထဲမှာเนาะတေးတေးလေးလို့မမြင်ဘဲနဲ့เนาะအကြီးကြီးလို့မြင်မိအောင်ဖော်ပြတာဖြစ်တယ်လို့အဲ့ဒီ present of god ဆိုတဲ့ဘုရားမျက်မှောက်တော်ကလေထိုနီး၎င်းဖြင့်เนาะတေးတေးလေးမဟုတ်ဘဲနဲ့เนาะမျက်မှောက်တော်ဟာအင်မတန်ကြီးမားတဲ့
တော့ဝိညာဉ်ကြီးကနေပယ်ကြီးဖြစ်ပါတယ်ဆိုတာကိုလည်းတဘာကြီးကျွန်တော်တို့သိဖို့ဖြစ်ပါတယ်ဒါလေးကတော့เนาะအရင်ရှင်းပြတာဖြစ်တယ်အခုကျွန်တော်တို့စဉ်းစားဖို့လိုတာကအဲ့ဒီကြီးမားတဲ့ဝိညာဉ်ကြီးကနေပယ်ကြီးကိုဘုရားသခင်ကကျွန်တော်တို့ born again ပေါ့ခရစ်တော်ကိုယုံကြည်တဲ့ပြောင်းလဲလာတဲ့သူတွေကိုပို့ဆောင်ပေးတယ်ဆိုရင်ဒါအံ့ဩစရာဖြစ်တယ်အဲ့တော့ present of god လို့ခေါ်တဲ့ဖခင်မျက်မှောက်တော်လို့ကျွန်တော်တို့သိတဲ့နေရာတီးတီးလေးနဲ့စဉ်းစားရင်အဓိပ္ပာယ်ကမပေါ်လွင်ဘူးဒါကြောင့်သောသောကစကလုံးတွေကိုဖော်ပြပြီးတော့မှအဲ့ဒီဝိညာဉ်ရေးရနေပယ်ကြီးတစ်ခုလုံးနော် spiritual atmosphere ဆိုတာဝိညာဉ်ရေးရလေတုတစ်ခုလုံးအထဲတဲကိုနော်နေပယ်ကြီးတဲကိုကျွန်တော်တို့ပြောင်းလဲသောသူကိုဘုရားသခင်ကခေါ်သွင်းလိုက်တယ်ဆိုတဲ့အချက်ကလေးကိုပြောပြချင်တာဖြစ်တယ်ဆိုတော့ကျမ်းပိုက်လေးအရင်ဖတ်ပြချင်ပါတယ်အဖက်ခန်းကြီး2အငယ်6မှာယေရှုခရစ်အားဖြင့်ငါတို့ကိုထမြောက်စေ၍ကောင်းကင်အရတ်၌နေရာပေးတော်မူပြီကောင်းကင်အရတ်၌နေရာပေးတော်မူအဲ့တော့အင်္ဂလိပ်လိုဖတ်ပြချင်ပါတယ် See us with him in the heavenly realm in the Messiah Jesus လို့ရေးပါတယ် heavenly realm လို့ဖော်ပြပါတယ် heavenly realm spiritual realm god reign kingdom of god kingdom of heaven ပြီးတော့မှအခုကျွန်တော်ပြောခြင်းနဲ့ presence of god နော်အဲ့ဒီနေရာတဲကိုကျွန်တော်တို့ကိုဖရာသခင်ကအပြစ်ကနေဆွဲထုတ်ပြီးတော့ထမြောက်ခြင်းတကူအားဖြင့်ကျွန်တော်တို့ကိုအဲ့ဒီနေရာတဲကိုပို့ဆောင်ပြီးတယ်တဲ့မြန်မာလူကတော့ယေရှုခရစ်အားဖြင့်ငါတို့ကိုထမြောက်စေ၍နော်ကောင်းကင်အရတ်၌နေရာပြီးတော်မူပြီကောင်းကင်အရတ်၌နေရာပြီးတော်မူအဲ့ဒါကြောင့်ကျွန်တော်တို့သဘောပေါက်ဖို့ကပြောင်းလဲလာတဲ့ခရိယန်တယောက်ရဲ့အတ္တတာကိုဘုရားသခင်ကနော်ဝိညာဉ်ရေးရနေပေတဲ့ကိုသွတ်သွင်းလိုက်တယ်ပို့ဆောင်ပေးတယ်အဲ့ဒါကိုကျွန်တော်တို့ကမြင်မိဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ခုနားလည်နေတဲ့ presence of god ဆိုတာကအဲ့ဒီလိုမဟုတ်ဘူးအင်မတန်ကြီးမားတဲ့ဝိညာဉ်ရေးရနေပေကြီးတစ်ခုဖြစ်တယ်ဆိုတာကိုနားလည်ပြီးဘုရားသခင်ကိုယ်တိုင်เนาะအုတ်ချုပ်တဲ့ Kingdom of God ဘုရားသခင်ကိုယ်တိုင်เนาะဖလောမူးနေတဲ့เนาะ Kingdom of Heaven ဖြစ်တယ်ဆိုတာကိုကျွန်တော်တို့ကနားလည်စီဖို့ဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့သဘောပေါက်ပြီးတော့မှเนาะဒီကြံတဲ့အချက်တွေကိုစဉ်းစားသွားဖို့ဖြစ်တယ်အဲ့တော့ကျွန်တော်ပြောခြင်းတဲ့သဘောကဘုရားသခင်ကကျွန်တော်တို့ယုံကြည်သူတွေကိုတော့ချီးမြှောက်တဲ့အခါမှာတော့ဒီမြန်မာကျမ်းစာရကောင်းကင်အရ၌နေရာပြီးတော်မူအဲ့ဒီလိုဘုရားသခင်ကချီးမြှောက်ပို့ဆောင်ပေးတယ်ဆိုတော့အဲ့ဒီအချက်ကိုကျွန်တော်တို့ကသဘောပေါက်ပြီးကျွန်တော်တို့ရှိတဲ့နေရာကတော့ဘယ်လိုနေရာမျိုးလဲဆိုတာကိုသဘောပေါက်ပြီးကိုယ်အသက်တာကိုကိုယ်ကပြင်ဆင်နိုင်ဖို့ဖြစ်တယ်เนาะကျွန်တော်တို့ကိုဘုရားသခင်ကတော့ရွေးကောက်ပြီးเนาะအပြစ်နုံတွေကဆွဲထုတ်ပြီးပြောင်းလဲစေတဲ့အသက်တာကဘုရားဟာဘယ်လိုနေရာမျိုးအထိပို့ဆောင်ပေးသလဲဆိုရင်ကောင်းကင်အရ၌နေရာပြီးတယ်ဆိုတဲ့အစ်စ်မျိုးဖြစ်တယ်ဆိုတာကိုသိဖို့လိုပါတယ်ဒါပထမဆုံးအချက်ဖြစ်တယ်အဲ့တော့ကောင်းကင်အရမှာနေရာပြီးတယ်လို့ပြောတဲ့အခါမှာเนาะငါတို့ကเนาะဘာဖြစ်လို့မသိရတာလဲပေါ့လေငါတို့ကဘာဖြစ်လို့သဘောမပေါက်ရတာလဲဆိုတော့ယုံကြည်သူအပိုင်းကစဉ်းစားစရာဖြစ်လာတယ်။ဒါပေမဲ့ဖခင်ကကျွန်တော်တို့ကိုနားလည်အောင်ကျွန်တော်တို့ကိုသဘောပေါက်အောင်သူလှုပ်ထားပေးတဲ့တော့ပြောင်းလဲခြင်းရဲ့အသက်တာအခြေထဲမှာရှိတဲ့အချက်တချို့ကိုဖော်ပြပေးမယ်။အဲ့ဒီအချက်တချို့ကိုကျွန်တော်တို့ကပြန်ပြီးတော့အသက်တာထဲမှာအော်ဒီအချက်ဒီကြောင့်ငါတို့ဟာအဲ့ဒီနေရာမှာရှိနေပါလားဆိုတာကိုအဲကျွန်တော်တို့တတိထားမိဖို့တူတယ်ပထမဆုံးကဟေဘရဲဩဝါဒစာခန်းကြီး9အငယ်14
ခရစ်တော်ရဲ့အသွေးတော်သည်နော်တည်ခြင်းနဲ့ဆက်ဆိုင်သောအကျင့်ကိုပယ်ရှင်းပြီးတော့နော်တင်တို့သည်အသက်ရှင်တော်သူရောဖရာကိုဝတ်ပြုမိအကြောင်းလို့ကျမ်းစာရေးတယ်အသက်ရှင်တော်မူသောဖရာကိုဝတ်ပြုမိအကြောင်းကျွန်တော်တို့ကိုခရစ်တော်ရဲ့အသွေးတော်အဖြစ်နော်တည်ခြင်းနဲ့ဆက်ဆိုင်တဲ့အကျင့်တွေကိုပယ်ရှင်းပြီးတဲ့အသက်တာပေါ့တနည်းအားဖြင့်မိုးပွင့်လို့ဖြူစင်ပြီးတဲ့အသက်တာကိုဖခင်ကဘယ်နေရာကိုပို့ပေးတာလဲလို့မေးရင်နော်အသက်ရှင်တော်မူသောဖခင်ကိုဝတ်ပြုတဲ့နေရာပေါ့အဲ့တော့ကျွန်တော်တို့သတိမထားလိုက်မိတာကနော်အသက်ရှင်တော်မူသောဖခင်ဝတ်ကိုဝတ်ပြုနိုင်တဲ့နေရာဆိုတာက Presence of God ဖခင်ရဲ့မျက်မှောက်တော်ထဲကိုရောက်သွားတယ်အဲ့ဒီမျက်မှောက်တော်ထဲကိုရောက်သွားတယ်ဆိုတာကကျွန်တော်တို့စဉ်းစားနေတဲ့မျက်မှောက်တော်မျိုးမဟုတ်ဘဲနဲ့အခုကျွန်တော်သုံးပြတဲ့เนาะ spiritual realm เนาะเนาะနောက်တစ်ခါเนาะ heavenly realm တနည်းအားဖြင့် god ring ဘုရားသခင်ဓာတ်ရိုက်အုပ်ချုပ်တဲ့နေရာเนาะဝိညာဉ်ရေးရနေပေเนาะအဲ့ဒီခြေကိုကျွန်တော်တို့ရောက်နေတယ်ဆိုတာကိုသိဖို့လိုတယ်အဲ့တော့သောသောကဣဖက်ခန်းကြီးနှစ်အငယ်6ရာကောင်းခင်အရ၌နေရာပေးတယ်ဆိုရဲအဲ့ဒီအဆင့်မျိုးကိုကျွန်တော်တို့ကမြင်မိဖို့လိုတယ်နောက်တစ်ချက်ပေါ့နော်ဒီဘေဝရစာခန်းကြီး30အငယ်22ကိုရောက်တဲ့အခါမှာလေဝီစီကိစ္စနဲ့ကင်းသောယုံကြည်ခြင်း၌တည်လေစိတ်နှလုံးကိုတန်ဝေကတရားနှင့်လွတ်အောင်ဖြန်းခြင်းကိုယ်ကာယကိုလည်းကြည်သာရင်နဲ့ဆေးကြောပြီးမှအထံတော်သို့တိုးဝင်ဆက်ကကြကုန်အထံတော်သို့တိုးဝင်ဆက်ကကြကုန်အဲ့တော့ဒီနှုတ်ကပတ်တော်ဖော်ပြတဲ့အချက်ကကျွန်တော်တို့ဖတ်သွားတဲ့အတွက်ကြောင့်ချက်ချင်းလက်ငင်းအနေနဲ့တတိမထားမိသလိုဖြစ်သွားတယ်ဒါပေမဲ့အထံတော်သို့တိုးဝင်ဆက်ကကြကုန်အောင်ဘယ်အထံတော်လဲဖျားခင်ရဲ့အထံတော်သူဖြစ်တယ်ဆိုတော့အင်္ဂလိပ် version မှာကြည့် let us draw near to god လို့ရေးတယ်เนาะနောက် version တစ်ခုက let us approach god ဖျားခင်စီကိုတိုးဝင်သွားတာဖြစ်တယ်เนาะဖျားခင်စီကိုချင်းကဝတ်ပြုရတာဖြစ်တယ်အဲ့တော့ပြောချင်တာကဘယ်လိုနေရာကိုရောက်သွားတာလဲဆိုရင်နော် spiritual realm တရားဖြင့်ဝိညာဉ်ရေးနေပေတဲ့ကိုရောက်သွားတာနော် god dreams ရာဘုရားသခင်ဓာတ်ရိုက်အုပ်ချုပ်တဲ့နေရာတည်းကိုကျွန်တော်ရောက်သွားတယ်ဆိုတော့ခေါ်ပြတာဖြင့်ဘယ်လိုလူမျိုးရောက်သွားတာလဲဆိုရင် born again ခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြင့်ယုံကြည်ပြီးအသက်တာကိုနော်ဘုရားသခင်ရဲ့အသွေးတော်နဲ့ဆေးကြောခြင်းခံရပြီးနော်ဖျားသားဖြစ်သောသူကအဲ့ဒီလိုအခွင့်အရေးမျိုးရသွားတယ်ဆိုတာကိုသိဖို့ကြိုးတယ်။အဲဒါဆိုရင်ရောက်မရောက်ဆိုတာကျွန်တော်တို့ကဘယ်လိုလုပ်နော်ဘယ်လိုလုပ်သိနိုင်ပါလဲ။အဲ့တော့သူကသိအောင်ပြင်ဆင်ပေးထားတဲ့အဲကျမ်းပိုက်တွေရှိတယ်။ဒါပေမဲ့ဒီကျမ်းပိုက်တွေဖတ်ပြရင်ဟာငါတို့သိတာပဲလို့ပြောစရာရှိတယ်။ယောမောရစခန်းကြီး၈အငယ်၉မှာနော်ဝိညာဉ်တော်ကိဝတ်တော်သူကဇာတိပဂတိဘက်မှာမရှိဘူးဝိညာဉ်ပဂတိဘက်မှာရှိတယ်အဲ့တော့အင်္ဂလိပ်လိုမှာ we are not under the control of human nature လူဇာတိရဲ့နော် control အောက်ထဲမှာမရှိဘူးတဲ့ဒါဆိုဘယ်မှာရှိတယ် we are under the control of holy spirit တန်ရှင်တော်ဝိညာဉ်တော်ရဲ့နော်ထိ ंछ ုံမှုအောက်ထဲမှာရောက်နေပြီဆိုတော့အဲ့ဒါကဖရာရဲ့မျက်မှောက်တော်ပေါ်ပြတာဖြစ်တယ်တနည်းအားဖြင့်အဲ့ဒါက spiritual realm တနည်းအားဖြင့်เนาะဝိညာဉ်ရေးရနေပယ်ဖြစ်တယ်အဲ့ဒီအခြေကိုကျွန်တော်ရောက်သွားပြီလို့เนาะစံစာကပေါ်ပြအဲ့ဒါကြောင့်เนาะဂလာတိခန်းကြီး၄အငယ်6မှာတန်ရှင်သောဝိညာဉ်တော်ကိဝတ်တော်သူကအဘအဖလို့သူကခေါ်လို့ရသွားတယ်ဆိုတနည်းအားဖြင့်ပေါ်ပြချင်တာက relationshipနော်ဘဒုနဲ့လဲဆိုရင်ဖယားနဲ့ဖယားသားနဲ့အဲ့တော့ပြောချင်တာကအဲ့ဒီနေပယ်တဲမှာနော်သူဟာ
ဘယ်လိုပဲဖြစ်ဖြစ်ဖယားနဲ့နော်ယုံကြည်သူနဲ့ဆက်တွေ့ပုကအဖေနဲ့သားသမီးပုံစံမျိုးနဲ့တိုက်ရိုက်ဆက်တွေ့နေတယ်ဆိုတာကဘာအတားဆီးမှမရှိပဲနော်ဒီနယ်မြေထဲမှာလွတ်လွတ်လပ်လပ်ပြောနိုင်တယ်ဆိုတာနဲ့အတူတူပဲဒါကိုကျွန်တော်တို့ကိုဖယားကနော်ကျွန်တော်တို့အဲ့ဒီနယ်မြေထဲမှာရှိတယ်ဆိုတော့အာတက်တီကိုပေါ်ပြတာဖြစ်တယ်အဲ့တော့เนาะနောက်တစ်ချက်ကယောမဝရစာခန်းကြီး၈အငယ်၁၆မှာဖယားသခင်ဝိညာဉ်တော်သည်ငါတို့ဤဝိညာဉ်နှင့်အတူเนาะ Holy Spirit and our spirit เนาะဖယားသခင်ရဲ့တန်ရှင်တော်ဝိညာဉ်တော်ဟာငါတို့ဤဝိညာဉ်နှင့်အတူတက်တီခံတယ်ကျွန်တော်ရဲ့နှလုံးသားထဲကနေပြီးတော့ထွက်လာတဲ့เนาะဝိညာဉ်ရဲ့เนาะကျွန်တော်ဝိညာဉ်နဲ့ပေါင်းပြီးမှเนาะဖော်ပြတဲ့ဖယားစကားတွေပေါ့ဗျာเนาะတက်တီခံတဲ့စကားတွေเนาะမှန်သောစကားများကိုဖော်ပြတာကအဲ့ဒီ spiritual ring တနည်းအားဖြင့်เนาะဝိညာဉ်ရေးရဆက်ကွင်းကြီးထဲမှာเนาะဖယားရဲ့ဝိညာဉ်ရေးရနယ်ပယ်ထဲမှာသူကလုံနိုင်တယ်လို့သူကပြောတာဒါ ਉਹ သူကပေါ်ပြပြတာဖြစ်အဲ့တော့ကျွန်တော်တို့ကအဲ့ဒီဟာကိုเนาะစင်ဆက်မပြเนาะစင်ဆက်မပြเนาะအဲ့ဒီအတွေ့အကြုံငယ်ပေတဲမှာရှိဖို့ကတော့ကျွန်တော်တို့ရဲ့အတ္တတဲမှာနှုတ်ကပတ်တော်ကိုနေ့စဉ်ဖတ်ရှုပြီးတော့အဲ့ဒီနှုတ်ကပတ်တော်ကိုစင်ကြင်အောင်မိတဲ့အတ္တတာဖြစ်နေမယ်ဆိုရင်ဒီနယ်ပယ်ထဲမှာကျွန်တော်တို့ကပူ၍ပူ၍เนาะယင်းဒီကြောင်းဝင်တဲ့เนาะဝိညာဉ်ဆက်တွင်ပုတွေကိုခံစားရမှာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ယုံကြည်သူတွေကမပြင်ဆင်တဲ့အတွက်ကြောင့်ကိုဟာပြောင်းလဲလာပြီဆိုတာနဲ့ဝိညာဉ်ရေးရနယ်ပယ်ထဲမှာရှိနေတယ်ဝိညာဉ်ရေးရနယ်ပယ်ထဲကိုရောက်ပြီးတော့အဖေနဲ့စကားပြောနေတယ်ဝိညာဉ်ကြီးကနေပေတဲမှာတန်ရှင်တော်ဝိညာဉ်တော်ရဲ့နှိုးဆော်မှုနဲ့ကျွန်တော်တို့ရဲ့နှုတ်ကနေပြီးတော့တက်တီခံစရာစကားတွေထွက်နေတယ်ဆိုတာကိုကျွန်တော်တို့ကပို့ပို့လေးစဉ်းစားမိသွားတာဖြစ်တယ်။ဒါကြောင့်ကျွန်တော်က Presence of God ဘုရားသခင်မျက်မှောက်တော်ဆွဲစကားလုံးကိုအရင်မသုံးတာဖြစ်တယ်။ဟိုစကားလုံးတွေကိုသုံးလိုက်တာကနော်ကျွန်တော်တို့ရဲ့နေပေဟာဘလောက်ကြီးတယ်ဆိုတာကိုကျွန်တော်တို့သိဖို့လိုတယ်တနည်းအားဖြင့်ဘုရားသခင်တိုက်ရိုက်အုပ်ချုပ်တဲ့ Kingdom of God Kingdom of Heaven ထဲမှာကျွန်တော်တို့ဟာရောက်နေပြီးတော့အဲ့ဒီဝိညာဉ်ရေးရနယ်ပယ်ထဲမှာကျွန်တော်တို့ကတက်ဝင်လှုပ်ရှားနေတဲ့အသက်တာဘောနကင်းများရဲ့အသက်တာဖြစ်တယ်ဆိုတာကိုအဲကျွန်တော်တို့ကသတိထားမိဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ကစာလံ63အငယ်5မှာနော်ကိုဖတ်နေတဲ့နှုတ်ပတ်တော်ကိုนี่ดายအစဉ်စင်ကျင်အောင်မေဖို့တနည်းအားဖြင့် meditation ပေါ့เนาะစင်ကျင်အောင်မေခြင်းကိုနေ့စဉ်ပြုတဲ့အခါမှာ63ပြောသောဆာလံအပိုက်ငယ်9မှာပါတဲ့အတိုင်းအိယာပေါ်မှာကိုတော်ကိုအောင်မေ၍ညယံတို့၌ကိုတော်ကိုစင်ကျင်လက်နေသောအခါเนาะတူတီစီကိုစား၍ဝါပြီးတကယ်သူအကျွန်ုပ်ဝိညာဉ်ဒီဝါ၍ရှင်လန်းလက်เนาะကိုတော်ကိုချီးမွမ်းတယ်အဲ့တော့တဘောကအဲ့ဒါကဝိညာဉ်ရဲ့နေပေတဲမှာရောက်သွားပြီးတော့မှနော် heart to heart ပေါ့နော်ဖယားခင်အုတ်ချုပ်တဲ့နေမြေတဲမှာနော်အဖအဖဆိုတဲ့ဖယားနဲ့ကျွန်တော်နဲ့အတွင်းဝိညာဉ်တဲမှာအဆက်အသွယ်လုပ်ရတဲ့နော်အဲ့ဒီတွေ့ထိမှုကိုနော်နှုတ်ကပတ်တော်ဖတ်၍စင်ကျင်အောင်မိတဲ့အသက်တာနေ့စဉ်ပြုတဲ့အခါမှာအဲ့ဒီဝိညာဉ်ကြီးကနေပေတဲမှာကျွန်တော်တို့ကရောက်ရှိပြီးတော့အောင်မြင်တဲ့အသက်တာတွေเนาะဖြစ်လာဖို့ရန်ဘုရားသခင်ကကျွန်တော်တို့ကိုပို့ဆောင်ပေးတယ်။ဒါကြောင့်ဒီကာလမှာကျွန်တော်တို့ကเนาะအဲ့ဒီလိုသဘောပေါက်ပြီးတော့ကိုယ့်ရဲ့အသက်တာကိုကိုယ်ကပြင်ဆင်ဖို့လိုတယ်။ဒါကျွန်တော်တို့နားလည်ဖို့။ငါတို့ရောက်နေတဲ့နေရာကเนาะအိမ်ပဲငါတို့ရောက်နေတဲ့နေရာကတော့ဒီနေရာပဲဆိုတာတဲ့ကိုဟာခရစ်တော်ကိုတကယ်ယုံကြည်တဲ့ born again ဖြစ်ပြီဆိုရင်ကိုဘယ်နေရာမှာပဲရှိရှိကျွန်တော်တို့ရဲ့အသက်တာက spiritual realm เนาะ heavenly realm က
God reign no kingdom of God kingdom of heaven လို့ခေါ်တဲ့ဝိညာဉ်ကြီးဟာနေပေနော် spiritual atmosphere နော်ဝိညာဉ်ကြီးဟာနော်လေထုကြီးအထဲထဲမှာနော်ကျွန်တော်ရောက်နေတယ်ဆိုတော့ကိုအဲကျွန်တော်ကသိဖို့လိုတယ်ဟုတ်ပြီနော်အဲ့ဒီလိုသိပြီးတော့မှနှုတ်ကပတ်တော်ကိုနေ့စဉ်ဖတ်ရှု၍ရှင်ခြင်းအောင်းပေးတဲ့အခါမှာအတွင်းဝိညာဉ်နဲ့နော်ဖျားသခင်နဲ့တိုက်ရိုက်ဖျားသခင်အုပ်ချုပ်တဲ့နေရာမှာအဆက်ပြုတ်ခြင်းအားဖြင့်အဲကျွန်တော်ရဲ့အသက်တာကထူးခြားမှုဖြစ်စဉ်တွေကိုเนาะရရှိတာဖြစ်တယ်ဒါကိုကျွန်တော်တို့ပထမသဘောပေါက်ဖို့ဖြစ်ပါတယ်ဒါဆိုရင်ဒုတိယတစ်ခုစဉ်းစားဖို့ဖြစ်တယ်အဒုတိယတစ်ခုကတော့အခုကျမှကျွန်တော်တို့သိတဲ့စကလုံးကိုစဉ်းစားမှာဖြစ်တယ် present of god เนาะ present of god ဆိုတာကသောတော့ကကျွန်တော်ပြောသလိုเนาะ praise and worship ဆိုတဲ့နေရာမှာဖခင်ရဲ့မျက်မှောက်တော်တက်ရောက်တယ်နော်နမိတ်လက္ခဏာတွေဖြစ်တဲ့နေရာမှာဖခင်မျက်မှောက်တော်တက်ရောက်တယ်ဆိုတော့နော်အကွက်ကွင်းလေးကိုပြောတာမဟုတ်ဘဲနဲ့နော် present of god ဆိုတဲ့မျက်မှောက်တော်ကြီးကစောစောကပြောတဲ့ဝိညာဉ်ကြီးရနေပေကြီးတစ်ခုလုံးကိုဆိုလိုချင်တာဖြစ်တယ်ဖခင်သခင်ဓာတ်ရိုက်အုပ်ချုပ်တဲ့နေရာကြီးကိုဆိုလိုချင်တာဖြစ်တယ်ဆိုတော့အဲကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်ဘာကြောင့်ဆိုတော့ကျွန်တော်တို့သိတဲ့နော်အတိကိုကျွန်တော်တို့နဲ့နေတဲ့အရာကိုနော်ကျွန်တော်တို့ကနော်နဲ့နဲ့နေနေကိုပို့တိဖို့လိုတယ်အဲ့တော့ဒီ present of god ဆိုတဲ့စကားလုံးကနော် greek လို့ဆိုရင်နော် anopion လို့ခေါ်ပါတယ်အဲ့ဒီ anopion ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင် in the face of တနည်းအားဖြင့် तू ကဘာပြောတာဆိုရင်ဖယားနဲ့မျက်နှာချင်းဆိုင် face to face စုံစည်းရတဲ့area ကြီးဖြစ်တယ်ဒါကိုပြောချင်တာဒီနေရာကြီးကဖခင်နဲ့မျက်နှာချင်းဆိုင်တွေ့ထိလို့ရတဲ့နေရာကြီးဖခင်နဲ့မျက်နှာချင်းဆိုင်ဆက်တွယ်လို့ရတဲ့နေရာကြီးဖခင်အခွင့်ပြုထားတဲ့နေရာကြီးဖြစ်တယ်ဘာကြောင့်ဆိုတော့ဓမ္မဟောင်းမှာတစ်နှစ်ကို3ခါဖခင်ရဲ့မျက်မှောက်တော်ကိုဖခင်တစ်ခင်ရွေးကောက်တော်မူသောနေရာကိုတော့လာရတယ်လို့ကျမ်းစာမှာရေးတယ်ဖယားကြီးရွေးကောက်တဲ့နေရာမှာပဲရစ်ပလင်တည်ပြီးတော့ရစ်ပူစော်ရတယ်ဟုတ်ပြီနော်အဲ့တော့အခုကဖယားကြီးရွေးကောက်တဲ့နေရာတနည်းအားဖြင့် present of god ဖယားရဲ့မျက်မှောက်တော်ကကျွန်တော်တို့ပြောင်းလဲသောသူတိုင်းကရောက်နေပြီလို့ကျမ်းစာကပြောတယ်ဒါကြောင့်သောသောကကျွန်တော်တို့အဖွင့်မှာဖတ်တဲ့နော်ယေရှုခရစ်အားဖြင့်ငါတို့ကိုထမြောက်စေတော်မူ၍ကောင်းကင်အရတ်၌နေရာပြီးတော်မူဒါချမ်းသာပြောတာလေကောင်းကင်အရတ်မှာနေရာပြီးတယ်အဲ့တော့နော် seed us with him in the heavenly realm in the messiah jesus အဲ့တော့ကျွန်တော်တို့ရောက်တဲ့နေရာကနော်ဝိညာဉ်ကြီးဟာနေပေတဲမှာရောက်ပါတယ်လို့ချမ်းသာကပြောတဲ့အတွက်ကြောင့်မရောက်ဘူးလို့သွားပြောလို့မရဘူးအဲ့တော့ကျွန်တော်တို့ဟာရောက်နေပြီးသားဖြစ်တဲ့အတွက်ကြောင့်အဲ့ဒီ present of god ရဲ့အဓိပ္ပာယ်ကကနော် empyreion ဆိုရဲနော် greek လိုအဓိပ္ပာယ်ကဘာလဲဆိုရင် face to face ဖယားနဲ့ကျွန်တော်ကမျက်နှာချင်းဆိုင်နော်ဆက်တွယ်လို့ရတဲ့နေရာဖြစ်တယ်ဆက်တွယ်လို့ရတဲ့အခြေအနေကြီးဖြစ်တယ်နော်ဝိညာဉ်ကြီးဟာလေထုကြီးတစ်ခုလုံးမှာအဲဒီလိုလုံနိုင်တဲ့နေရာဖြစ်တယ်အဲ့ဒါကိုကျွန်တော်ကတော့သဘောပေါက်ပြီးတော့လှုပ်ဆောင်ဖို့လိုတယ်ဆိုတာကိုနားလည်ဖို့ဖြစ်တယ်အဲဒီအတိတ်ပဲနဲ့တူတဲ့နောက်ထပ် Hebrew လို့နော်ခေါ်တာက Shekinah Shekinah ဘုရားသခင်ရဲ့နော်ဘုံတကူတော်တက်ရောက်တဲ့ဘုရားသခင်ရဲ့မျက်မှောက်တော်တက်ရောက်တဲ့နော် dwelling place နော် presence အဲ့ဒါကရှခိုင်းနာဖြစ်တယ်ဘုရားတခင်တက်ရောက်တော်မူတာအဲ့ဒီရှခိုင်းနာတဲ့မှာကျွန်တော်တို့ကရောက်နေတယ်ဆိုတာကိုအဲ့ဒီခြေဆုတော်အခွင့်အရေးကိုကျွန်တော်တို့ကလက်လွတ်မခံဘဲနဲ့နော်ကျွန်တော်တို့ကနော်စောစောကကျွန်တော်ဖော်ပြသလို63ခုမြောက်သောဆာလံအပိုင်နဲ့ငားမှာပါတဲ့အတိုင်းနှုတ်ကပတ်တော်ကိုဖတ်ရှု၍စင်ခြင်းအောင်းမေ့တဲ့အတ္တတာဖြစ်တဲ့အခါအတွင်းဝိညာဉ်ထဲမှာတူတီစီကိုစား၍ဝါပြီးတို့
အတွင်းဝိညာဉ်ဟာဝပြီးတော့เนาะရှင်လန်းပြီးတော့ကိုရောကိုချီးမွားနေဆိုတာเนาะဘုရားသခင်ရဲ့မျက်နှာ face to face ဆက်တွေ့ပြီးတော့အသက်ရှင်နေအဲ့ဒီเนาะဝိညာဉ်ရေးရနေပေတဲ့မှာလုံနိုင်တယ်ဆိုတော့အချက်ပေါ့လုံချင်းမလုံချင်းကကိုနဲ့ဆိုင်တာပေါ့အဲ့ဒါကိုကျွန်တော်တို့သိဖို့လိုအဲ့ဒီလိုလုံဆောင်တဲ့အခါမှာဘာဖြစ်တယ်လဲဆိုတော့เนาะအဲ့ဒီ present of god ရဲ့အဓိပ္ပာယ်အရင်းအမြစ်ကိုစောစောကလိုက်လိုက်တဲ့အချိန်မှာ inner light inner light ဆိုတာကိုယ့်ရဲ့အထဲထဲမှာဘုရားရဲ့เนาะအလင်းတော်ကိုခံစားရ inner light အတွင်းဝိညာဉ်ထဲမှာ तू ကစခံစားရเนาะ inner light ကနေမှ तू ကဘာကိုပြောင်းသွားသလဲဆိုရင် divine light เนาะတကယ်တကိုးတော်ရဲ့เนาะတက်ရောက်မှုအဲ့ဒါလေးကိုကျွန်တော်ဒီမှာဟိုစံစာလေးကျွန်တော်နည်းနည်းဖတ်ပြီးချင်ပါတယ်အဲ့တော့ကျမ်းစာထဲမှာဘယ်လိုရေးလဲဆိုရင်နှစ်ကောအခန်းကြီး၄အငယ်၆မှာမှောင်မိုက်ထဲကအလင်းထွန်းလင်းပြီးအကြောင်းမိန့်တော်မူသောဘုရားသခင်သည်ယေရှုခရစ်၏မျက်နာတော်၌ထွန်းလင်းသောဘုရားသခင်၏ဘုန်းတော်ကိုထိသောဘုန်းတော်ကိုသိသောညာ၏အယောင်ကိုပေးလိုသောငါငါတို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းစေတော်မူငါတို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းစေတော်မူเนาะ inner light ဆိုတာကျွန်တော်တို့ကအဲ့ဒီလိုမိတ္တဟာယဖွဲ့တဲ့အခါမှာဘုရားသခင်ရဲ့ဝိညာဉ်ရနေပေတဲ့မှာဘုရားနဲ့အတူ face to face เนาะမိတ္တဟာယဖွဲ့တဲ့အခါမှာကျွန်တော်တို့အတ္တတာထဲမှာเนาะကျွန်တော်တို့ရဲ့စိတ်နှလုံးအထဲထဲမှာเนาะထွန်းလင်းသွားတယ်တဲ့အဲ့တော့ထွန်းလင်းတယ်ဆိုတာကဘာလဲလို့ဖော်ပြတဲ့အခါမှာဘုရားသခင်ဤဘုန်းတော်ကိုသိသောညာဤအယောင်ဘာအဲ့ဒါနေတဲ့ပိစမဟုတ်နော်ဘုရားရဲ့ဘုန်းကိုနားလေသဘောပေါက်နိုင်တဲ့ကျွန်တော်တို့အထဲထဲမှာနှလုံးထဲမှာရှိတဲ့အလင်းအဲ့ဒီအလင်းကိုကျွန်တော်တို့ကရတာဒီနေ့ကျွန်တော်တို့အသက်တာထဲမှာလောကီသားတွေကသိပ္ပံအတ္တကိုရဖို့သိပ္ပံအတ္တကိုရဖို့အာကာသကောင်းကင်ကနော်အာကာသနဲ့ဆိုင်တဲ့ပညာကိုသိဖို့နားလည်ဖို့အင်ဂျင်နီယာနဲ့ဆိုင်တဲ့အရာကျွန်တော်တို့အပတ်တကုတ်လုပ်ရတယ်အဲ့တော့ဝိညာဉ်ရေးနေပေတဲ့မှာနော်ဖျားနဲ့ဆိုင်တဲ့နော်ညာအဲ့ဒါကဖျားရဲ့အလင်းကျွန်တော်တို့နှလုံးထဲမှာလင်းတဲ့အခါမှာအဲ့တော့နှစ်ကောအခန်းကြီး၄အငယ်၆ကနော်ငါတို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းစီတော်မူတယ်အဲ့ဒါလို့နော်ခေါ်ပြပြီးတယ်ငါတို့နော်စိတ်နှလုံးထဲမှာအလင်းကိုထင်းလို့ဆိုတော့သဘောက inner life အဲ့ဒီ inner life ဖြစ်လာတဲ့ဟာဘာတစ်စင်သွား divine life ဖခင်ရဲ့ဘုံတကူအာနုဘော်နဲ့ပြည့်ဝတဲ့နော်အလင်းကိုဖြစ်စီတယ်အဲ့ဒီအလင်းကကျွန်တော်တို့ရဲ့နှလုံးထဲမှာပါကူဖြစ်စီတာလဲဆိုရင်စောစောကဖတ်တဲ့အထဲမှာလဲပါပြီးသားပါဘုရားသခင်ရဲ့ဘုန်းတော်ကိုသိတော့ညာဆိုတဲ့အတိုင်းเนาะဘုရားနဲ့ဆိုင်တဲ့ knowledge เนาะဘုရားနဲ့ဆိုင်တဲ့เนาะ wisdom เนาะဘုရားနဲ့ဆိုင်တဲ့ divine love เนาะအဲ့ဒီမြစ်တာအဲ့ဒီနဲ့နေတဲ့အရာဒီကိုကျွန်တော်ရဲ့နှလုံးသားထဲမှာเนาะဘုရားနဲ့ဆိုင်တဲ့ညာเนาะပြာပေးတယ်လို့ပဲကျွန်တော်တို့ထဲမှာနှလုံးထဲမှာအလင်းရတဲ့အခါမှာကျွန်တော်တို့ကနားလေလာတယ်ဒါဆိုရင်ကျွန်တော်ဘာလို့ဒါလေးဖော်ပြပေးတာလဲဆိုရင်အရေးကြီးတဲ့အချက်ရှိလာတယ် divine life ဆိုတဲ့သဘောတရားလေးကိုကျွန်တော်ရှင်းပြ divine life ကနော်သဘောကလူတစ်ယောက်က divine life ဆိုတာတနည်းအားဖြင့်ဖခင်ရဲ့တကူတော်ရဲ့ present ပေါ့ divine present ထဲမှာနော်အသက်ရှင်လာတဲ့အခါမှာသူကနော်သူ့ရဲ့အသက်တာကိုသူကအချိန်မဖြုံးတော့ဘူးနော်သဘောကပြင်းရည်ချင်းနော်အချီးနီးရဲ့နော်လှုပ်ဆောင်ချက်တွေနော်နောက်ပြီးတော့နော်အသုံးမဝင်တဲ့နော်အရာဒီအဲ့ဒီအရာဒီကိုသူကဖယ်ရှားပြီးတော့နိုင်ငံတော်နဲ့ဆိုင်တဲ့လှုပ်ဆောင်ချက်တွေကိုနော်သူကအားတော်ခွန်ဆောင်လှုပ်ချင်တဲ့နော်အဲ့ဒီလို
အသက်တာမျိုးဖြစ်လာတာပါအဲ့တော့ကျွန်တော်တို့ဒီနေ့ဒီမှာရှိတဲ့မြေကုံမောင်မှဒီသဘောပေါက်ဖို့ကဒီဥစ္စာနော်ပတ်စံပေးပြီးတော့လုပ်ရတဲ့ကိစ္စလည်းမဟုတ်ဘူးဒီဥစ္စာကဟိုနေရာသွားဒီနေရာသွားဟိုလူစီသွားလဲလုပ်เสียမလူပဲနဲ့ကိုတယောက်ထဲအနေနဲ့နော်ကိုရှိတဲ့နေရာမှာကိုယ့်ရဲ့စိတ်နှလုံးကိုပြင်ဆင်ပြီးတော့နော်ဘုရားသခင်ရဲ့ဝိညာဉ်ရငယ်ပေတဲမှာနှုတ်ကပတ်တော်ကိုဖတ်ရှုပြီးတော့နော်စင်ကြင်အောင်ပြီလေအသက်ရှင်တဲ့အခါမှာနော်ဘုရားသခင်ရဲ့မျက်မှောက်တော် present of god present of god ကတကယ်တော့အမှန်စင်စစ်မှာ face to face ဘုရားနဲ့တော့ကျွန်တော်နဲ့နော်မျက်နှာချင်းဆိုင်စုံစည်းလာရပြီးအဲ့ဒီစုံစည်းလာရတဲ့အရာက inner light ကျွန်တော်ရဲ့နှလုံးထဲမှာအလင်းကိုဖြစ်စေအဲ့ဒီအလင်းက divine light ဘုရားရဲ့တကူတော်ရဲ့အလင်းကိုဖြစ်စေပြီးကျွန်တော်ကိုဉာဏ်ပညာအလင်းဖြစ်စေတယ်ကျွန်တော်ကို wisdom နော်ဘုရားသခင်ကျွန်တော်ကိုတမာတတိဖြစ်စေတယ်ဘုရားသခင်ကကျွန်တော်ကိုအတွင်းဝိညာဉ်ထဲမှာနဲ့နေတဲ့အရာတွေကိုပေါ်ပြပြီးတော့ဘုရားသခင်ရဲ့ချစ်ချင်းမေတ္တာနဲ့ကျွန်တော်ရဲ့အသက်တာကိုပြည့်ဝစေတယ်အဲ့ဒီခါမှာကျွန်တော်အသက်တာကဘယ်လိုဖြစ်လာလဲဆိုကိုယ့်ရဲ့အချိန်ကိုကိုကရွေးနှုတ်လာတယ်ကိုယ့်ရဲ့အသက်တာကိုကိုကရွေးနှုတ်တယ်နော်အချင်းကြီးစကားတွေမပြောတော့ဘဲနဲ့အချင်းကြီးလှုပ်ဆောင်ချက်တွေမလှုပ်ဆောင်တော့ဘဲနဲ့နော်ကိုယ့်ရဲ့အသက်တာကိုဘုရားသခင်ရဲ့ရှေ့မှာဘယ်အချိန်မှာဘယ်နေရာမှာဘယ်လိုခွန်အားစိုက်ထုတ်ရေးတန်ဖိုးရှိတဲ့လှုပ်ဆောင်ချက်မျိုးနဲ့လှုပ်ဆောင်သွားမယ်ဆိုတော့အဲ့ဒီရွေးချယ်မှုတွေနဲ့သူကလှုပ်ဆောင်သွားနိုင်တဲ့အသက်တာပြင်းရည်ခြင်းကိုဖယ်ရှားပြီးတော့နော်ဝိရိယစိုက်ထုတ်တဲ့အသက်တာအထဲတဲကနေနော်အထဲတဲကသူကဖြစ်လာတယ်ဒါကိုပြောချင်တာဒါအရေးကြီးတဲ့ကိစ္စဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီအချိန်မှာဒီလိုဟာမျိုးလူတယ်ဆိုတဲ့အချက်မျိုးပြောချင်တယ်ဒါနဲ့မပြီးသေးဘူးဒီအချိန်မှာကျွန်တော်တို့ထပ်ပြီးတော့လူတဲ့အရာရှိသေးတယ်အဲ့ဒီလူတဲ့အရာကဘာလဲဆိုတော့เนาะတခါလေကျွန်တော်တို့ကเนาะခက်ခဲတဲ့နေရာကိုကျွန်တော်တို့ကရင်ဆိုင်ကြော်လွှားပြီးတော့เนาะသွားနေရတဲ့အချိန်ကာလဖြစ်တဲ့အတွက်ကြောင့်အဲဒီကျမ်းပိုက်လေးကိုကျွန်တော်ဖတ်ပြီးခြင်းပါလေ20အလေးစနှစ်ခုမြောက်သောဆာလာအပိုက်ငယ်ငါ။အိုးငါဝိညာဉ်တင်းဒီအဘဲကြောင့်ညှိုးငယ်သည်။ငါအแทမှာအဘဲကြောင့်မငြိမ်မဝတ်ရှိသည်။ဖျားသခင်ကိုမျော်လင့်နေလေလော့။ငါကိုကဲတင်တော်မူသောအရှင်ငါကိုးကွယ်သောဖျားသခင်ကြီးစုတော်ကိုငါချီးမွမ်းထောပနာပြုရသောပြုရလေအံ့သည်။အဲ့ဒါကြီးလေ။အဲ့တော့ကျွန်တော်တို့ကအခုချိန်မှာတခါလေကျွန်တော်တို့ကရင်ဆိုင်ရတဲ့အရာတွေများတဲ့အတွက်ကြောင့်အိုးငါဝိညာဉ်တင်ဒီအဘဲကြောင့်ညှိုးငယ်သည်ငါအแทမှာအဘဲကြောင့်မငြိမ်မဖို့ဖြစ်နေတယ်ဒါကျွန်တော်ရဲ့လက်ရှိဘဝနဲ့ကိုက်ဒါပေမဲ့ကျမ်းစာဘာပြောလဲဆိုရင်ဘုရားသခင်ကိုမျှော်လင့်လက်ဒီလောအဲ့တော့အရေးကြီးတဲ့ချက်ကဘုရားကိုမျှော်လင့်လက်ဒီလောအဲ့တော့ဆောကပြောတဲ့ဝိညာဉ်ရေးရနေပေတဲမှာကျွန်တော်ရဲ့အသက်တာကเนาะဘုရားသခင်နဲ့မျက်နှာချင်းဆိုင် face to face မျက်မှောက်တော်တဲမှာကျွန်တော်တို့စင်ကြင်အောက်မေ့ပြီးတော့အသက်ရှင်တဲ့အသက်တာမဖြစ်ဘူးဆိုရင်အဲကျွန်တော်တို့เนาะဘယ်လိုလုပ်အဲ့တော့ဘုရားသခင်ကိုမျှော်လင့်ခြင်းဆိုတာကျွန်တော်ရဲ့အသက်တာထဲမှာနားလည်မှုဖြစ်တယ်အဲ့တော့ကျမ်းစာကဟို BBE version မှာPut your hope in God လို့ရေးတယ်เนาะဘုရားသခင်ကိုမျှော်လင့်လက်နေလော့ဒါကဇေရုတန်เนาะ English version မှာ Put your hope in God ဘာမှလို့ဆိုရင်သင်ဤမျှော်လင့်ချက်ကိုဘုရားသခင်၌ထားလို့လို့ရေးတာကို Put your hope in God ကျွန်တော်ရဲ့မျှော်လင့်ချက်ကိုဘုရားသခင်စီကိုပို့လော့ထားလော့အဲဒီလိုပြောချင်တာအဲ့တော့ကျွန်တော်တို့ကအရေးကြီးတဲ့ချက်လူတိုင်းလူတိုင်းမှာညှို့လင်းချက်ရှိတယ်လူတိုင်းလူတိုင်းမှာညှို့လင်းချက်ရှိတယ်เนาะကျွန်တော်ရဲ့အသက်တာကျွန်တော်မိသားစုရဲ့အသက်တာเนาะရှေ့လာမယ့်အနာဂတ်မှာညှို့လင်းထားတဲ့အရာရှိတယ်ဒီညှို့လင်းတဲ့အရာကိုအခုတွေ့ကြုံရတဲ့အခက်အခဲတွေကြောင့်ဒီညှို့လင်းခြင်းဟာပျက်စီးတော့မလို့သ
ီမျှော်လင့်ခြင်းကရွေးလျော်တော်မူဖြစ်နေတဲ့အတွက်ကြောင့်เนาะကျွန်တော်ရဲ့ဝိညာဉ်ကမငြိမ်မသက်ဖြစ်နေတယ်စိတ်လှုပ်ရှားနေတယ်ညှိုးငယ်နေတယ်เนาะဒါပေမဲ့ကျက်စာပါပြောလေဝိညာဉ်ရနေပေတန်းမှာဖခင်နဲ့မျက်နှာချင်းဆိုင်တွေ့နေရတဲ့အတ္တတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမျက်နှာချင်းဆိုင်တွေ့ရတဲ့အတ္တတာဘုရားသခင်၌တော့ညစ်စင် meditation ပေါ့စင်ကြအောင်မြင့်ခြင်းကိုပြုပါအဲ့ဒီလိုပြုခြင်းကကျွန်တော်ရဲ့မျှော်လင့်ခြင်းကိုဘုရားသခင်စီကိုပို့တာနဲ့အတူတူပဲအဲ့ဒီလိုပြောချင်တာပို့တာနဲ့အတူတူပဲဒါအရေးကြီးတဲ့အချက်ဖြစ်တယ်အဲ့တော့ဒီကျွန်တော်တို့7:43ပါလေဒါကျွန်တော်တို့ဖတ်နေကြညီကိုတို့မျှော်လင့်ခြင်းမရှိတော့အခြားသောသူတို့မျှော်လင့်တကယ်ဝမ်းနေတကယ်သူတင်တို့ဒီဝမ်းမနေမိကြောင်းအိပ်ပျော်သောသူတို့ဤအမှုရာကိုမတိပဲနေစီခြင်းကငါတို့အလိုရှိအဲ့တော့လောကီသားတွေဝမ်းနေတည်သလိုနော်မျှော်လင့်ခြင်းမဲ့နေတယ်လို့မဟုတ်ဘူးကျွန်တော်တို့ကအနာဂတ်မှာကျွန်တော်တို့အသက်တာကျွန်တော်မိသားစုအသက်တာအတွက်မျော်လင့်ထားတဲ့အရာကိုဘုရားသခင်စီကိုပို့လို့ရတယ်နှုတ်ကပတ်တော်ကပြောတာနော်အိပ်ပျော်သောသူတို့ရဲ့အမှုရာကိုမတိပဲနေစေခြင်းကအလိုမရှိခရစ်တော်ကိုယုံကြည်တဲ့သူတွေကတပိုးပုတ်တဲ့အခါထမြောက်မယ်ဆိုတဲ့ဘုရားရဲ့ကြံစကားအဲ့ဒီကြံစကားကျွန်တော်တို့ကိုနော်ပြန်တွေ့ရမယ်ဆိုတဲ့မျော်လင့်ခြင်းကိုဖြစ်စေတာလေဒါ7:43ရဲ့သဘောအဲ့ဒီလိုပဲအခုကျွန်တော်တို့နော်ပြောနေတဲ့52ခုမြောက်သောဆန္ဒအပိုက်နေငားမှာပါတဲ့အတိုင်းဘုရားသခင်ကိုမျှော်လင့်တဲ့လေလောဆိုတာကကျွန်တော်တို့ရဲ့မျှော်လင့်ခြင်းတွေကိုဘုရားသခင်နဲ့ face to face နော်မျက်နှာချင်းဆိုင်ကျွန်တော်တို့ကစင်ကြင်အောင်ပြခြင်းနဲ့ဆက်တွေ့တဲ့အခါမှာကျွန်တော်တို့မျှော်လင့်ခြင်းကိုဘုရားသခင်စီကိုပို့ပေးပါနော်အင်္ဂလိပ်ကျမ်းစာမှာပြောရမှာ put your hope in god နော်သင်ရဲ့မျှော်လင့်ချက်ကိုဘုရားသခင်တိုက်ထားလို့အဲ့တော့ကျွန်တော်ကအဲ့ဒီမျှော်လင့်ခြင်းဘာကြောင့်လဲဘုရားဟာကျွန်တော်တို့ကိုပြစ်မထားဘူးတဲ့ဘုရားဟာเนาะကျွန်တော်တို့ရဲ့ကယ်တင်ရှင်ဖြစ်တယ်ကျွန်တော်ကိုတည်ခြင်းတဲကထမြောက်စေတဲ့ဘုရားဖြစ်တယ်အပြစ်တဲကထမြောက်စေတဲ့ဘုရားဖြစ်တယ်ကျွန်တော်ကိုဝိညာဉ်ရနေပေတဲကိုမထိုက်မတန်ပေးနဲ့ပို့ပေးတဲ့ဘုရားဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့မျှော်လင့်ခြင်းကိုသူ့စီမှာပို့ပေးဖို့ဖြစ်တယ်ဒီလိုပြောခြင်းတာအဲ့ပို့ပေးရင်ဘာဖြစ်မလဲတဲ့အဲ့တော့အင်္ဂလိပ်မှာတော့ပို့ပြီးတော့အစဉ်ပြေတယ် I will again give in praise who in my heart and my God မင်းကိုတဖန်နော် praise him နော် him praise ကျေးဇူးတော်ချီးမွမ်းဖို့ရနော်ဗမာလူကငါ့ကိုကယ်တင်တော်မူသောအရှင်ကိုငါကိုးကွယ်သောဘုရားသခင်ကျေးဇူးတော်ကိုငါချီးမွမ်းမယ်နော်ထပ်တခါချီးမွမ်းရတဲ့အခွင့်ပေါ့အရင်တော့ကလည်းချီးမွမ်းပြီးအခုထပ်တခါချီးမွမ်းရမယ်အဲ့တော့ ISV version မှာ again I will praise him again I will praise him ထပ်တခါထပ်ပြီးတော့ချီးမွမ်းရမယ်အဲ့ဒါလို့ပြောချင်တာအဲ့တော့ကျွန်တော်ကိုချီးမွမ်းနိုင်တဲ့အသက်တာဖြစ်အောင်ကျွန်တော်မျှော်လင့်ခြင်းကိုသူကပြည့်စုံမှချီးမွမ်းလို့ရမှာပေါ့ကျွန်တော်မျှော်လင့်ခြင်းကိုမပြည့်စုံဘဲနဲ့ဘယ်လိုလုပ်ချီးမွမ်းမလဲဒါကြောင့်ဒီနေ့ဒီကာလမှာကျွန်တော်တို့เนาะမိသားစုတိုင်းအသက်တာတိုင်းကအဲ့ဒီလိုပြင်ဆင်ဖို့ဖြစ်တယ်နောက်ဆုံးတစ်ခုနောက်ဆုံးတစ်ခုနောက်ဆုံးတစ်ခုကပူရေးကြည့်တယ်နောက်ဆုံးတစ်ခုကစောတော်ကပြောတဲ့အထက်မှာ face to face เนาะဘုရားသခင်နဲ့ကျွန်တော်ဆက်သွယ်တဲ့အခါမှာเนาะနှစ်ကောအခန်းကြီး4အငယ်6မှာเนาะဘုရားသခင်ဘုန်းတော်ကိုတည်တော်ညာဤအလင်းကိုပေးလိုတော့ကငါတို့စိတ်နှလုံးထဲ၌အလင်းကိုထုံးလေးစီတော်မူ၏ inner light inner light ပါနေပြီးတော့เนาะတဖြည်းဖြည်းနဲ့ divine light divine life ဆိုတဲ့သဘောတရားရဲ့အတ္တတာကဘာလဲဆိုရင်ဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာရောက်လာတဲ့အခါမှာเนาะကျွန်တော်တို့ရဲ့ဉာဏ်ရဲ့အလင်းကိုပွင့်စေတယ်ဆိုတော့ဘုရားသခင်ရဲ့เนาะ revelation ကြီးဘုရားသခင်ရဲ့เนาะ biblical knowledge တွေပြီးရင်မပြီးသေးဘူးเนาะဘုရားသခင်ရဲ့ divine love ဘုရားသခင်ကကျွန်တော်ကိုဘလောက်ချစ်တယ်ဆိုတဲ့ခံစားမှုမျိုးကိုအဲ့ဒီเนาะဝိညာဉ်ရေးအဆက်အသွယ်နေပြီတဲမှာရရှိပြီ
အဲ့တော့ကျွန်တော်တို့ဒီနေ့နော်ဒီအချိန်မှာကျွန်တော်တို့အသက်ရှင်တဲ့အခါမှာဖခင်ရဲ့မေတ္တာပို့ပို့ပြီးတော့နားလည်ဖို့လိုတယ်။ဒါကြောင့်ယောမောရဆာခန်းကြီး9အငယ်9မှာထိုမျော်လင့်ခြင်းသည်ရှက်ကြောက်စရာအကြောင်းနှင့်ကင်းလို့ဤအဘယ်ကြောင့်ဤဟုမူကားငါတို့အားပြီးတော်မူသောတန်ရှင်သောဝိညာဉ်တော်သည်ဖခင်သခင်မေတ္တာတော်ကိုငါတို့စိတ်နှလုံးထဲသို့တွန်းလောင်းတော်မူ။ဖခင်ရဲ့နော်မေတ္တာတော်ကိုကျွန်တော်တို့ရဲ့စိတ်နှလုံးထဲကိုနော်တွန်းလောင်းပေးနေတယ်တွန်းလောင်းပေးတယ်။အဲ့ဒီခါမှာဖခင်ရဲ့ divine love ဖခင်ရဲ့တကူတော်နဲ့ပြည့်ဝတဲ့မေတ္တာကိုခံစားရတဲ့အတွက်ကြောင့်ကျွန်တော်တို့ဘာကိစ္စပဲလုပ်လို့နော်ဘယ်လိုပဲအသက်ရှင်အသက်ရှင်ဘယ်လိုပဲစုံစမ်းခြင်းတွေ့တွေ့အဲ့ဒီဖခင်ရဲ့ divine love နဲ့ကျွန်တော်တို့ကရင်ဆိုင်ကြော်လွှားအောင်မြင်နိုင်အောင်ကျင့်စဉ်နိုင်တဲ့အသက်တာဖြစ်အောင်ဘုရားကပြင်ဆင်ပေးတာဖြစ်တယ်။ဒါလေးကကျွန်တော်တို့အတွက်အင်မတန်ကြီးမားတဲ့အကျိုးကိုချစ်စီတာဖြစ်တယ်။ဒါဆိုရင်အားလုံးကိုပြန်ချုပ်မယ်။အဲ့တော့ပြောင်းလဲလာတဲ့ယုံကြည်သူတစ်ယောက်ကဘုရားကဘယ်နေရာကိုပို့ပေးတာလဲ။နော်။ဤဖက်ခန်းကြီးနှစ်အငယ်6မှာယေရှုခရစ်အားဖြင့်ငါတို့ကိုထမြောက်စေ၍ကောင်းကင်အရ၌နေရာပြီးတော်မူ in the heavenly realm in the messiah jesus နော်ဝိညာဉ်ရေးရနေပေနော် heavenly realm တတိယဖြင့် spiritual realm တတိယဖြင့်ဝိညာဉ်ရေးရနေပေတဲ့ကိုပို့ပြီးတယ် god dream ဘုရားခင်တရိုက်အုပ်ချုပ်တဲ့နေရာနော် kingdom of god kingdom of heaven အဲ့ဒီတဲ့ကိုဘုရားခင်ကကျွန်တော်တို့ကိုမထိုက်မတန်ဘဲနဲ့ပို့ပေးတယ်။အဲ့တော့အဆုံးမှာကျွန်တော်တို့သိတဲ့စကားလုံးကိုပြန်သုံးရင် present of god ဘုရားခင်မျက်မှောက်တော်တဲ့ကိုပို့ပေးတယ်။ဒါမဲ့မျက်မှောက်တော်ကကျွန်တော်တို့ခရိယန်လောကကသိတဲ့အသည့်မျိုးမဟုတ်ဘူးအင်မတန်ကြီးမားတဲ့နော်ကြီးမားတဲ့ဝိညာဉ်ရေးရနေပယ်ဖြစ်တယ် spiritual atmosphere ပေါ့ဝိညာဉ်ဒီနေပယ်ဟာဘလောက်ထရောက်လေဒူကြီးတစ်ခုလုံးလိုပဲအဲ့ဒီနေပယ်ကြီးဟာကြီးမားတယ်အဲ့ဒီနေပယ်တဲကိုဘုရားဟာပို့ပေးတယ်ဒါကြောင့်ကျွန်တော်တို့ကအဲ့ဒီနေပယ်တဲမှာကျွန်တော်တို့ရဲ့အတ္တတာတဲမှာသိအောင်ဘုရားကဘာလို့ပြီးလဲဆိုရင်ကျွန်တော်တို့ကိုနော်အာဧဘရဝရစာခန်းကြီး9အငယ်14ကနော်ဘုရားရဲ့မျက်မှောက်တော်တဲကိုကြောသူကဘုရားရဲ့မျက်မှောက်တော်တဲဝတ်ပြုနိုင်ဖို့ပို့ပေးတယ်တဲ့ဒီပြောရတာဆိုခန်းကြီး9အငယ်14မှာဒီပြောရတာခန်းကြီး30အငယ်21ကြတော့เนาะအထံတော်တို့တိုးဝင်ဆက်ကပ်ဖို့အသက်တာဟာအထံတော်ထဲမှာတိုးဝင်ဆက်ကပ်တဲ့အဆင့်မျိုးရောက်တဲ့အခွင့်အရေးမျိုးကိုကျွန်တော်ကရတာဖြစ်တယ်အထံတော်ထဲမှာเนาะအင်္ဂလိပ်လိုဆိုရင် let us draw near to god လို့သူကသုံးထားတယ်เนาะ let us approach god ဘုရားခင်စီကိုတိုးဝင်တယ်လို့ပြောတာအဲ့တော့ကျွန်တော်နေမြကြီးဟာကြီးမားတဲ့နေမြကြီးဖြစ်တယ်ဘုရားခင်စီကိုတိုးဝင်နိုင်တဲ့နေမြကြီးဖြစ်တယ်ဒါကြောင့်เนาะကျွန်တော်ကเนาะအဘအဖလို့ဂလာတိခန်းကြီး၄အငယ်6မှာအိုဖာလို့ရဲရဲရင်ရင်ခေါ်လို့ရသွားတာအိုဖာဘုရားနဲ့သာသမီနဲ့ဆက်သွယ်ပြီးတော့မှဟုတ်ပြီเนาะကျွန်တော်ဝိညာဉ်ဟာတန်ရှင်သောဝိညာဉ်တော်နဲ့ပေါင်း၍ကျွန်တော်နှုတ်ကနော်တမာတရားနော်မန်သောတက်တည်ကိုပေါ်ပြပြီးနိုင်တဲ့အစ်စ်မျိုးဖြစ်လာတယ်။ဒါကြောင့်ဒါကိုစင်ဆက်မပြဖြစ်ဖို့နော်63မြောက်သောဆန္ဒအပိုင်နဲ့ငားမှာနှုတ်ကပတ်တော်ကိုမိရဲ့အစ်စ်စင်ကျင်အောင်မေဖို့ဖြစ်တယ်။အဲ့ဒီလိုအောင်မေတဲ့အခါမှာအိယာပေါ်မှာကိုတော်ကိုအောင်မေ၍ညယံတို့၌ကိုတော်ကိုစင်ကျင်လက်နေတော့ခါတို့ဒီစီကိုစား၍ဝါပြီးတကယ်သူအကျွန်တော်ဝိညာဉ်ဒီဝါ၍ဆိုအတိပယ်ကအတွင်းဝိညာဉ်ကဘုရားသခင်နဲ့တော့ဆက်တွေ့တယ်ရှခိုင်းနာတနည်းအားဖြင့် present of god တဲ့ကို face to face ရောက်သွားတာအဲ့ဒီခါမှာအသက်တာတစ်ခုလုံးရှင်လန်းပြီးတော့ကိုရောကိုချီးမွမ်းတယ်လို့ပဲနှုတ်ဖွင့်ပြီးတော့ကိုရောနဲ့ကျွန်တော်နဲ့နော်မိတ္တာယဖွဲ့တယ်ဆိုတဲ့သဘောဖြစ်တယ်အဲ့ဒီလိုမိတ္တာယဖွဲ့တဲ့ခါမှာကျွန်တော်ရဲ့အတွင်းထဲမှာ inner life နှလုံးထဲမှာအလင်းဖြစ်တယ် inner life ကနေမှတစ်ဆင် divine life ဖခင်ရဲ့တကူတော်ရဲ့အလင်းဖြစ်တယ်နော်
အဲ့ဒီတကူတော်ရဲ့အလင်းကကျွန်တော်ရဲ့အသက်တာကိုပြင်းရည်ခြင်းတွေနော်ကျွန်တော်ရဲ့အသက်တာကိုနော်အချီးကြီးလှုပ်ဆောင်ချက်တွေကိုဖယ်ရှားပြီးတော့နော်ဝိရိယစိုက်ထုတ်ပြီးတော့ဖခင်ရဲ့နိုင်ငံတော်အတွက်စက္ကန့်နိုင်တဲ့အသက်တာဖြစ်တွန်းပို့စီတာမကပဲနော်ညှို့လင့်ခြင်းမဲ့နေတဲ့ညှိုးငယ်နေတဲ့ကျွန်တော်အတွင်းဝိညာဉ်ကိုရွှင်လန်းစေပြီးတော့နော်ကျွန်တော်ညှို့လင့်တဲ့အရာတွေကိုဖတ်တခါကျေးဇူးတော်ချီးမွမ်းနိုင်တဲ့အခွင့်ရတဲ့အထိဖခင်ကလှုပ်ဆောင်ပေးတည်တာမကဒီဘိုင်းလိုက်ဖ်လို့ခေါ်တဲ့ဖခင်ရဲ့မြစ်တာဟာကျွန်တော်နှလုံးသားထဲမှာစီးဆင်းလာတာအဲ့တော့ဒီနေ့ဖခင်ကိုချစ်ဖို့ချစ်ဖို့ချစ်ဖို့ဆိုတာမဆက်ကပြောတိုင်းချစ်နိုင်တာမဟုတ်ဘူးအတွင်းလုံးသားထဲကဖခင်သခင်နဲ့ face to face တော့ကျွန်တော်တို့ရဲ့ဆက်သွယ်မှုအားဖြင့်အဲ့ဒီဝိညာဉ်ကြီးဟာနေပေထဲမှာစီးဆင်းတာကအဲ့ဒီခါကျမှဘယ်လိုပဲစုံစမ်းခြင်းတွေ့ဘုရားမြတ်တာတော်ကြောင့်ခံရတယ်ဘယ်လိုပဲအခက်အခဲတွေ့ဘုရားရဲ့မြတ်တာတော်ကြောင့်ဤခံဘယ်လိုပဲကျွန်တော်တို့စောင့်ဆိုင်းစောင့်ဆိုင်းဘုရားမြတ်တာတော်ကြောင့်စောင့်ဆိုင်းအဲ့ဒီအခြေအနေကိုနော်ကျေးဇူးတော်ကြောင့်ဘုရားကကျွန်တော်တို့ကိုပြင်ဆင်ပေးတာဖြစ်တယ်ဒါကြောင့်ကျွန်တော်လုပ်ရမယ့်အလုပ်ကလောကပတ်တော်ကိုစင်ကြယ်အောက်မိခြင်းနဲ့ဤရဲ့အစဉ်နော် meditation ပေါ့လှုပ်ဆောင်ခြင်းအပြင်ဝိညာဉ်ရေးရနေပေတဲမှာနော်ဆက်တွေ့မှုကိုများများရယူဖို့ဖြစ်တယ်ဆိုတော့ဒီနေ့ဒီအချက်ကလေးကိုပဲကျွန်တော်အပြည့်လို့ဆိုချင်ပါတယ်လောကပတ်တော်အပြင်နော်ကြားရတဲ့မိသားစုတွေဆက်ကပ်တဲ့မိသားစုတွေအားလုံးပေါ်မှာကောင်းကြီးမင်္ဂလာထပ်ထပ်တက်ရောက်ပါစေ Shalom Ya ya ma song le na mye mao ton be yin gu ma ko